မြန်မာထိုင်းနယ်စပ်များတွေကုန်စည်စကွက်မှာထိုင်းဘက်ငွေစည်းရောကျလာခြင်းကြောင့်ထိုင်းနိုင်ငံဘက်သို့ပို့ကုန်အများဆုံးတင်ပို့နေတဲ့ပြောင်းကုန်သည်များအချုံးပေါ်နေတယ်လို့ပြောင်းကုန်သည်များထံကသိရပါတယ်။မြန်မာလေယာထွက်ပြောင်းဆန်များကိုထိုင်းနိုင်ငံသို့အခွန်ကင်းလုပ်ခွင့်နဲ့ဖေဖော်ဝါရီလ၁ရက်နေ့မှစတင်ကတင်ပို့နေရာနေ့စဉ်ကုန်တင်တွဲရင်စီး300ကျော်တင်ပို့နေတယ်လို့နေဆက်ကုန်သည်များထံကသိရပါတယ်။မြန်မာပြောင်းဆန်များထိုင်းနိုင်ငံဘက်သို့စတင်တင်ပို့ခဲ့တဲ့ဖေဖော်ဝါရီလပထမပတ်ကထိုင်းဘက်ငွေပေါက်ဈေးဟာဘတ်တရာကို 4,545 ကျပ်တိခဲ့ရမှာယခုမတ်လပထမဘတ်မှာဘတ်တရာကို 4,400 ကျပ်နှုန်းနဲ့ 2,245 ဘတ်ကိုမှကျပ်3သိန်းသို့ပြောင်းသွားခဲ့တာကြောင့်ကုန်ကားတစ်စီးလျင်ကျပ်9သိန်းခန့်အချုံးပေါ်သွားတာဖြစ်တယ်လို့သိရပါတယ်။မြန်မာကုန်သည်များမှာထိုင်းကုန်ပစ္စည်းများကိုမိမိဝယ်လိုလျင်လည်းထိုင်းကုန်သည်များသတ်မှတ်တဲ့ဈေးနှုန်းအတိုင်းဝယ်ယူရတယ်လို့မိမိရောင်းလိုလျင်လည်းထိုင်းကုန်သည်များပေးတဲ့ဝယ်ဈေးဖြစ်တာရောင်းချနေရတာဖြစ်တယ်လို့သိရပါတယ်။အဲဒါကြောင့်မြောက်ရီမြို့မှာတင်ကြိုက်ဈေးရောင်းချနိုင်သောကုန်စည်တိုင်းတစ်ခုဖြစ်လာနိုင်ရေးအတွက်မလ၂ရက်နေ့ကနေဆက်ကုန်သည်လုပ်ငန်းရှင်များမြန်မာနိုင်ငံအတွင်းမှာရှိတဲ့ပြောင်းကုန်သည်များဆွေးနွေးမှုပြုလုပ်ခဲ့တယ်လို့လည်းသိရပါဗျ။မြောက်ရီနေဆက်မှာတစဉ်ထိုင်းနိုင်ငံထုတ်ကုန်စည်များကို12လရာသီမီဝေးတင်သွင်းနေတယ်လို့မြောက်ရီကုန်သည်များအနေဖြင့်အိန္ဒိယနိုင်ငံများသို့မြန်မာလေယာထွက်ကုန်များအားရက်လရှိန်ခါမြွေတင်ပို့ခွင့်ရရှိအောင်တောင်းဆိုမှုများရှိပေမဲ့နိုင်ငံသားအကျိုးစီးပွားကာကွယ်ရန်ဆိုကထိုင်းနိုင်ငံမှာပြောင်းထွက်ချိန်မှာခွန်နှုံးမြင့်ကတားမြစ်ထားတယ်လို့သိရပါတယ်။နေဆက်ကုန်သွယ်ရေးစခန်းများနဲ့မြောက်ရီနေဆက်ကုန်သွယ်ရေးစခန်းဟာထိုင်းနိုင်ငံမှာတွင်းကုန်အများဆုံးတင်သွင်းနေတဲ့နေဆက်စခန်းဖြစ်တယ်လို့သိရပါတယ်။မြောက်ရီဒေါနာတောင်ကျော်ကုန်သွယ်အာရှလန်သစ်ဖွင့်လှစ်ခဲ့တဲ့2015-2016ဘဏ္ဍာရေးနှစ်မှာထိုင်းကုန်စည်များအမေရိကန်ဒေါ်လာ 682.32 သန်း2016-2019ဘဏ္ဍာနှစ်မှာအမေရိကန်ဒေါ်လာ 681.52 သန်းတင်သွင်းခဲ့ပေမယ့်2017-2018ဘဏ္ဍာနှစ်မှာဒေါ်လာ 159.423 သန်း2017-2019ဘဏ္ဍာနှစ်မှာဒေါ်လာ 119.546 သန်းတင်သွင်းခဲ့ပြီးယခု 2019-2020 ဘဏ္ဍာနှစ်မှာအမှန်နှင့်ရှိကြည်သရားကိုဖွင့်လှစ်နိုင်ခဲ့ပြီဖြစ်သလိုမြမပြောင်းစံတင်ပို့မှုမှာလည်းများပြားလာခြင်းကြောင့်ကုန်သွယ်မှုပုံမှန်မြင့်တက်လာမယ်လို့မျှော်မှန်းထားကြောင်းသိရပါတယ်